ဒီနေ့ကျွန်မအုံနောက်ခေါက်ဆွဲချက်ပြမယ်နော်အုံနောက်ခေါက်ဆွဲအတွက်ကိုပထမဆုံး step အနေနဲ့နော်ခေါက်ဆွဲကိုအရင်ပြုတ်ထားမယ်နော် step 1အနေနဲ့ခေါက်ဆွဲပြုတ်ထားမယ်နော်ကြက်သားကိုဒုတိယ step အနေနဲ့ကျွန်မကြက်သားကိုအတုံးလေးတွေတုံးထားတယ်စေကြောပြီးတော့အခုငမြာရည်နဲ့ထည့်ပြီးနေမယ်နော်ကြက်သားကိုငမြာရည်ထည့်ပြီးတော့နေထားလိုက်ထည့်ပြီးတော့သူ့ကိုရောသမမွေထားလိုက်မယ်အုံနောက်ခေါက်ဆွဲအတွက်ချက်တဲ့ကြက်သားနဲ့ကျမတို့ဒီနန်းကြီးတုပ်ကိုချက်တဲ့ကြက်သားအတူတူပဲနော်ကြက်သားကိုချက်တာရဲ့နန်းကြီးတုပ်ကိုချက်တာရဲ့အတူတူပဲနော်ကျွန်မအသားတုံးလေးကိုပဲရင်မုံသားတော့တစ်ချမ်းပါနော်လှီးပြီးတော့အခုကျွန်မငမြာရည်လေးနဲ့နေထားပြီးပါနော်ဟိုမှာစီအိုလေး ready လုပ်ထားတယ်ကြက်သွန်ကြော်ဖို့တော့စီအိုလေး ready လုပ်ထားတယ်ကြက်သွန်နီကိုစိတ်လေးထားတယ်ကြက်သွန်ဖြူကိုထောင်းထားတယ်နော်ဒါနှစ်ခုလုံးကိုစီပူလာနဲ့ထည့်ပြီးတော့ကျွန်မတို့ကြော်ကျွန်မဒီစက်သားကိုအရင်ထည့်မယ်နော်မြုပ်ကြီးကိုနောက်မှပုံတယ်ဒါလို့လဲဆိုတော့စက်သားကိုအရင်ထည့်ပြီးတော့ညှိနေလားဆိုနော်မြုပ်ကြီးထည့်လိုက်လို့ဆိုရင်တော့ဖူးသွားမှာဖြစ်တယ်နော်ဒီမှာမြုပ်ကြီးကိုအရင်ထည့်နော်နောက်စက်သားကိုအရင်ထည့်ပြီးတော့ညှိအခုမှနော်အခုကျွန်မဒီဥစ္စာကိုစနစ်မုတ်စားထည့်မြုပ်သီးအစိမ်းမုတ်နော်အရောင်လှအောင်ထည့်မယ်နော်မြုပ်သီးအစိမ်းမုတ်အရောင်လှအောင်ထည့်မယ်အဆက်ကြိုက်တဲ့လူကတော့အဆက်နဲ့အရောင်နဲ့တွဲပြီးထည့်လို့ရတယ်နော်ဒါကျမကတော့အဆက်မတုံးအချိုချက်မှာဖြစ်တဲ့အတွက်နော်မြုပ်သီးမုတ်ကို3စုံ4စုံလောက်ရှိမယ်နော်ထည့်လိုက်နော်အခုမှကျမတို့လေမြုပ်သီးမုတ်ထည့်ပြီးတော့တေချာမှုရတော့မယ်နော်ခုနစီပူနေတဲ့နေရာမှာမြုပ်သီးမုတ်ကိုသွားထည့်လိုက်မယ်ဆိုရင်တော့အဲ့မြုပ်သီးမုတ်ကပူသွားလိမ့်တယ်နော်ကျမအဲ့တော့မြုပ်သီးမုတ်ကိုအရင်မထည့်ဘူးမြုပ်သီးမုတ်ကိုကြက်သားထည့်ပြီးတဲ့အခါကျမှအခုကျမတို့မြုပ်သီးမုတ်ကိုစထည့်အချုံမုတ်တိုက်တဲ့လူကတော့အချုံမုတ်ထည့်ကြပါကျမကတော့အချုံမုတ်ကိုရှော့စားတာဖြစ်တဲ့အတွက်မလိုအပ်ရင်တော့အချုံမုတ်ကိုထည့်မသုံးပါဘူးနော်အုံနောက်ခေါက်ဆွဲဆိုတော့ကျမတို့ကအချုံမုတ်ထည့်မသုံးတော့နော်အုံနောက်ခေါက်ဆွဲထဲမှာအချိုတက်တွေကအုံနုတွေမှာပါတာဖြစ်တဲ့အတွက်ကျမအချုံမုတ်ထည့်မသုံးပါဘူးကျန်တာပါမလို့နော်ဒီသက်သားတွေကထွက်လာတဲ့အရင်နဲ့ပဲဒီကြက်သားကိုကျမတို့ပြီးအောင်ချက်မယ်နော်ကြက်သားလဲနူရမယ်ဒီကြက်သားထဲမှာဒီစီနဲ့ပဲကျမတို့လှိပ်သွားနော်ကြက်သားလဲနူရမယ်ပြီးတော့ဒီညှီနဲ့နေရောပါတယ်ရောအကုန်ပြောက်သွားအမှမပါဘူးနော်ဒါအုံနောက်ခေါက်ဆွဲအတွက်ချက်တာဖြစ်တဲ့အတွက်ဂျင်းမသုံးပါဘူးအုံနောက်ခေါက်ဆွဲအတွက်ကိုနော်ကြက်သွန်ဖြူမျိုးကြက်သွန်နီနဲ့ပဲစီတက်တာပါနော်မီးလျှော့ထားမယ်နော်ကျွန်တော်တို့မီးအေးလေးနဲ့ချက်တယ်နော်ဒီမှာကြက်သားလည်းပြီးသွားပါပြီနော်ကျွန်တော်တို့ကြက်သားလည်းဒါရပြီနော်အဲ့တော့ပထမဆုံး step ကခေါက်ဆွဲပြုံးမယ်ဒုတိယ step ကတော့ကျွန်တော်တို့ကြက်သားရင်းချက်မယ်အခုတတိယ step ကတော့ကျွန်တော်တို့အုံနောက်ခေါက်ဆွဲအတွက်အရေးလုံးအုံနောက်ခေါက်ဆွဲအတွက်ကိုကျွန်မပဲမှုတ်အစိမ်းမှုတ်ကိုစံချိန်ခွက်နဲ့တစ်ခွက်သုံးပါမယ်နော်ကျွန်မလက်စေးပြီးသားပါနော်ရေလေးထည့်ပါမယ်ရေးထည့်ပြီးတော့ကျမတို့အဲ့ပဲမှုတ်ကြီးเนาะအဆန်မကြံရအောင်ကျမတို့လေခြေပြီးတော့เนาะဖြော်မယ်เนาะပဲမှုတ်ကလေးလေးဒါဆိုရင်တော့အခုကျမတို့သူ့တဲတော့မယ်เนาะသူ့ကိုအောက်မကတ်သွားရအောင်ရယ်ခဲမသွားရအောင်ရယ်เนาะကျမတို့နည်းနည်းမှုပေးမယ်เนาะဒါဆိုပဲမှုတ်ကတော့ကျမတို့ဖြော်ထားပြီးပြီဆိုရင်တော့ခဲတတ်ပါတယ်เนาะခဲဒီမိဖို့ပေါ်မှာတင်တာနဲ့ပဲရအခဲလေးတွေဖြစ်လာတယ်เนาะကျမတို့ကဘာကြောင့်မလို့ဒီပဲအစိမ့်မှုတ်ကိုဒီလိုတင်ရလဲဆိုရင်ပဲကအစိမ့်မှုဖြစ်တဲ့အတွက်အုံနောက်ခေါက်ဆွဲထဲမှာပဲမှုအစိမ့်စွာနံမှာဖြစ်တဲ့အတွက်မနံရလေအောင်ပဲမှုကိုကျမတို့ဒီလိုမျိုးလေးဖြော်ပြီးတော့အစိမ့်မှုကိုဒီလိုမျိုးလေးပဲမှုနံပြောက်တဲ့အထိเนาะအစိမ့်နံပြောက်တဲ့အထိပို့မိသားစု9ယောက်စာစားဖို့တော့စမ်းမှုတစ်ခွက်ပဲတော့လည်းပဲမှုတစ်ခွက်ပဲတော့เนาะမိသားစု9ယောက်စာစားဖို့တော့ပဲမှုတစ်ခွက်ပါနော်ပဲမှုအရမ်းများလို့ရှိရင်လည်းခဲတက်တဲ့ရင်စားမကောင်းပါဘူးเนาะအုံနောက်ခေါက်ဆွဲဆိုရင်ကျမအရမ်းပြစ်တာမကြိုက်တော်ယုံလေးပေါ့နော်ဟိုနည်းနည်းလေးဟိုခက်ကြဲကြဲလေးနဲ့စားကောင်းတဲ့အနေထားမျိုးလေးပေါ့နော်ဟိုအရန်ပြစ်ခဲပြီးအုံနောက်ခေါက်ဆွဲကိုလည်းမစားတတ်ဘူးသူအစိမ့်အနှံပြောက်တဲ့ထီကိုမှွေပေးနေမယ်ကျမတို့တုပ်ဖူးအတွက်ကိုလုပ်တယ်လို့မျိုးနော်ဒီလိုမျိုးလေးတွေဖြစ်လာတယ်နော်မီးလျှော့ပြီးတော့လုပ်နော်မင်းပြင်းပြင်းနဲ့တော့မလုပ်နော်တုပ်ဖူးကိုကျမတို့တုပ်ဖူးလုပ်လို့ရှိရင်လေတုပ်ဖူးလုပ်ရင်ဒီလိုမျိုးလေးကျုပ်တယ်နော်ဒီနေ့မှာတော့ရေထည့်လို့ရ
ထည့်ပြီးဒါလေးတွေကိုပြန်ကြည့်အောင်မှုပေးမယ်နော်ခဲနေရလေးတော့ပြန်ချိန်လိုက်နော်ချိန်မှာအုံတော့တပူသုံးမယ်နော်တပူကြိုက်တဲ့လူကတပူထက်တဝက်ကြိုက်တဲ့လူကလည်းတဝက်ထက်ကျမတို့အုံတော့စစ်စစ်ကလေးစားမှာဖြစ်တဲ့တပူထည့်မယ်နော်အုံတော့တပူထည့်အုံတော့ထည့်ပြီးသွားရင်တော့ကျမတို့ရေကိုလိုတလောက်လေးစထည့်ထည့်ပြီးဒီနောက်ထပ်ထပ်ထည့်မယ်နော်ပြီးရင်တော့သူ့ဆူအောင်တည်ထားမယ်ပဲဆူအောင်တည်ထားတဲ့တဲမှာကျမကြက်သွန်အနီသေးလေးတွေကိုနော်နှစ်ထက်ချမ်းချမ်းထားတယ်နည်းနည်းလေးအလုံးကြီးတဲ့အတွက်နော်ကျမထက်ချမ်းချမ်းထားတယ်နော်ဒီကြက်သွန်လေးတွေကိုဒီထဲမှာအချိုတက်လည်းရတယ်ပြီးတော့အလိုကြက်သွန်အလုံးလေးတွေစားရတာကိုလည်းကြိုက်တယ်နော်အဲ့တော့အဲ့ဒီလိုကြက်သွန်လေးတွေထည့်ပြီးတော့သူ့ကိုဆူအောင်တည်ထားလိုက်နော်သူ့ကိုဆူပြီးဆိုရင်ကျမတို့ကြက်သားဟင်းကိုလည်းထည့်ကြက်ဥလေးတွေလည်းပြုတ်ထားပါတယ်ကြက်ဥလေးတွေလည်းထည့်မယ်ကဲဒီမှာတော့အုံနှုတ်ခောက်ဆွဲအတွက်ကိုအရေကတော့ကြိုတင်ပြီးပြင်ဆင်နေပြီနော်ဒါလေးစုအောင်တင်မယ်နော်ဒီချိန်မှာငမြားကြီးနည်းနည်းထည့်ထားမယ်နော်ကဲဒီမှာနော်စုလာပြီနော်စုလာပြီဆိုရင်မီးကိုလျှော့မယ်ကျမတို့ခုနချက်ထားတဲ့ကြက်သားဟင်းကိုလိုသလောက်လေးထည့်မယ်ကျမဒါများများလေးချက်ထားတာနန်းကြီးတုံးနဲ့လောက်စားဖို့အတွက်နော်ဒါအုံနှုတ်ခောက်ဆွဲထဲမှာတဝက်ထည့်မယ်နန်းကြီးတုံးတဝက်လောက်စားမယ်ပုံမတော့နော်ခုနချက်သားအုံနှုတ်ခောက်ဆွဲတော့ထည့်မယ်နော်အုံနှုတ်ခောက်ဆွဲတော့နော်အုံနှုတ်ခောက်ဆွဲအရေးကဲအပေါ့အငံနေမီးမယ်ကြက်ဥလေးတွေနော်ဒီကြက်ဥလေးတွေကိုကိုလိုသားကလေးလီးပြီးတော့ထည့်နိုင်မယ်နော်ကျမဒီထဲကိုတော့နှလုံးလောက်ပဲလောလောဆယ်နှလုံးသုံးလုံးလောက်ပဲထည့်မယ်နော်ကြက်ဥကိုနှလုံးသုံးလုံးလောက်ပဲလိုအပ်တဲ့လောက်ပဲထည့်တော့နော်ကိုနောက်မှကိုလိုအပ်ရင်ထပ်ထည့်လို့ရတယ်နော်အပေါ့အငံကိုမီးပါမယ်အုံနှုတ်ခောက်ဆွဲရတော့ဒါပါပဲနော်နော်ဒါပါလေလိုအပ်တယ်လေပြင်တဲ့အခါကျရင်ထပ်ပြပေးပါနော်ကြက်ဥလေးလုံးလောက်ကိုကျမစိတ်ထားတယ်နော်ဒီစိတ်ထားဒီထဲထည့်လိုက်ဒီခါစုပြီးဆိုရင်တော့ရပြီနော်ပေါ့ငါကိုမြည်ကြည့်ပါနော်စားပေါ်ရနော်မမြိုင်နဲ့ထည့်ထည့်ပါမယ်ဟဲ့နော် fish sauce ပါနော်နော် fish sauce နည်းနည်းလေးသွားရအောင်ကျွန်မစားလေးနည်းနည်းသုံးပါမယ်ဒါနည်းနည်းလေးသုံးမယ်နော်တကြားနော်တကြားနည်းနည်းလေးသုံးမယ်နော်အချိုတိုက်ရအောင်ပြီးရင်တိချာရောသမအောင်မှွေမယ်မှွေပြီးရင်ထပ်ပြီးအပေါငါကိုထပ်မိကြည့်ပါနော်အုံနှုတ်ခောက်ဆွဲရပြစ်ကြီးမဟုတ်နော်ဒါအေးဝိုင်းပြစ်လာမှာနော်ဒါစူပူနေလို့မသားဒါနော်ဒီလိုအနေထားလေးဆိုရင်ဒါဒီအုံနှုတ်ခောက်ဆွဲစားလို့ရမ်းရတာရှိပါတယ်နော်ဒါဆိုအုံနှုတ်ခောက်ဆွဲကြီးပြစ်ခက်ခဲကြီးဆိုရင်စားလို့လုံးဝရတာမရှိပါဘူးနော်ကျမအုံနှုတ်ခောက်ဆွဲကိုပြင်လုံးဝမကြိုက်အုံနှုတ်ခောက်ဆွဲဆိုရင်နည်းနည်းခက်ကြက်တဲ့လေးပေါ့နော်အဲ့လိုလေးစားရတဲ့ရတာကိုပိုကြိုက်တယ်နော်ကြက်ဥကတော့လူအပ်ရင်ကိုယ့်ကိုထပ်ထည့်ပါနော်နော်ဒီအနေလေးပါမနော်အုံနှုတ်ခောက်ဆွဲအရေးပြီးသွားနော်မနော်ပြစ်ကြီးလည်းမဟုတ်ဘူးနော်ဒါအေးဝိုင်းရင်ပြစ်လာမှာဖြစ်တဲ့အတွက်ဒါလေးဆိုရင်အနေတော်လေးပဲဖြစ်သွားပါပြီနော်ဒါကျွန်မပဲမှုတ်တစ်ခွက်ပဲသုံးထားတယ်နော်အုံနှုတ်တစ်ခုနဲ့ပဲမှုတ်တစ်ခွက်ပါနော်အခုပွဲပြင်ပြမယ်မပြီးရခောက်ဆွဲမျိုးလေးပါပဲနော်အရင်စားကောင်းပါလေခောက်ဆွဲရမယ်နော်အခုကျွန်မပွဲပြင်မယ်နော်
ဝက်ပြင်မယ်နော်ချက်တော်နီနည်းနည်းထည့်မယ်နည်းနည်းထည့်မယ်တမယာသီးလေးပါညှက်စားပါမယ်မြတ်သီးအချက်မောက်တစ်စမ်းထည့်မယ်ကျမလည်းဆက်လေးစားအုံနောက်ခေါက်ဆွဲရတော့အရသာရှိနေပါပြီအုံနောက်ခေါက်ဆွဲရတကယ်ကိုစားလို့အရသာရှိတယ်အုံနောက်ခေါက်ဆွဲပါနော်ကျုပ်ဖက်လေးတွေနဲ့သွားဖက်ကလေးတွေရွေးပါမယ်စက်တုံးဖက်ကလေးတွေကိုတိတ်ကြိုက်တယ်မနော်အုံနောက်ခေါက်ဆွဲရပါပြီအရင်စားကောင်းတဲ့အုံနောက်ခေါက်ဆွဲလေးပါနော်အုံနောက်အများကြီးမကြိုက်တဲ့လူကတော့အုံနောက်ကိုတစ်ဝက်စာထည့်သုံးပါနော်ကျွန်မအုံနောက်အရသာလေးနဲ့စားချင်တာဖြစ်တဲ့အတွက်အုံနောက်ကိုတစ်ပူလုံးထည့်သုံးထားပါတယ်တကယ်ချင်းနဲ့အားလုံးကိုကျေးဇူးတင်ပါတယ်ဒါကတော့ကျမတို့ Burmese food ပါပဲเนาะဒါကကျမတို့ဗမာပြည်ကအစားအစာတစ်ခုဖြစ်ပါတယ်เนาะ This is Burmese noodle sauce အားလုံးကျေးဇူးတင်ပါတယ် bye bye နော်အားလုံးရှော့တမမှွေပြီးတော့စားမှာပဲအရင်မိုက်ခေါင်းစားဘက်ကခက်မပါဘူးခေါင်းစားဘက်ကခက်ရင်မပါဘူးနော်အုံနောက်ခေါက်စားရတယ်မလားဒီလိုအနေထားသည်အရင်ကောင်းပါရဲ့နော်တစ်ခဲနေအုံနောက်ခေါက်ဆွဲလုံးဝစားမကောင်းနော်အုံနောက်ခေါက်ဆွဲရတစ်ခဲနေလုံးဝစားမကောင်းနော်ဒီလိုခက်ကြက်ကြက်လေးအရသာရှိတယ်bye bye